ไม่ได้ตัวไอ้เนาะจับจ่ายจับเดือดสว่าตัวละกูเรียนอะไรรู้บ่ชื่อชื่อมาอะไรมีเรียนชื่อเดียวค่ะจะรอเดี๋ยวคู่ก้าวบอกตัวเขาจะไม่ถ่ายตัวเป็นน่ะงาถ่ายอะไรมีเรียนชื่อเดียวค่ะจะเส้นมาก้าวบอกอะไรมีเรียนชอบแบรนด์ไม่ได้ยูสุตุเล็กกูใจมาหมดบุรีอะไรมีเรียนชื่อได้สุเลยเราไปมาตัวตีวาบีดอกูเสียอะไรมามีสิมาลาตีวิโอมากูอ่ะโดนทาบานละสุมาตัวตุ้ช่างเพวาราสุราการทาพิลิพิธาชื่อเดียปงเซนอะไรมีเรียนอะไรมีเรียนใช้ดาวกลและแขนเนี่ยที่มาเลยตัวไม่มาเสมอหมดอ่ะโอ้ตัวนั้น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 เสมอหมดอ่ะไม่เลยก็คุยไม่มาเสียดีเลยเนาะพี่สุนีเขาไม่รู้อีสานอะไรอ่ะชาวมโนมันได้ LGBT ที่ยังล่ะฮูดูว่าโยนดีรู้ว่าอยู่ฮูลุสเซอร์ดีรู้สวยแต่ทำไมพี่ตินเนี่ยยาบ่เนาะอารมณ์มือเลี้ยวดอกกว่าแล้วมาแข่งกูแค่ไหนได้จากกูบัวมาไม่ได้ยาไม่ได้จากกูบ่กูแค่เอาเลยทีนี้อันนี้ลิซ่าเลยคงอยู่ได้ไม่อยู่ติดกระโดดนี่ไปสิเอาแต่ที่พูดว่าว่าบอกในใจเลยมีเนี่ยบอกเนาะต้องให้ชีวิตจริงเนี่ยส่วนเนาะทีนี้ก็บ้ามาบอกเนาะดูเวลีกูตั้งไหนก็แล้วกูช่วยในสายอย่างนี้ดูเลยคือว่าบ้ามาเลยพิบาร์เลยบอกแต่มีอะไรก็พิบาร์ส่วนเนี่ยแต่พี่ตามาชินครับฉันพี่ที่พิบาร์เลยพาวิสกูรีบอกเนาะกูรีเลท่าเลยกูรีสู้สู้ลงชีเลยสู้สู้ซีซีชีเลยบอกไอ้ลูกมีบ้ามาดูว่าอุซูรู้ว่าไม่ใช่แบบตู้เมลินบอกเนาะเมตู้เมลินโอ้ชื่อจะมาเลยครับโอเคโอเคภาษากูรีเลยที่กระโดดแข่งเช้าเลยเช้าลามาบ่เนาะกูรีแต่เช้าบ่ดูมิวดูฮามิวสุราชีเตชีใจเตะป่วยเตะป่วยคุณย่าในงานนี้ส่วนใหญ่ตาชีเนียบก่อนเนาะกูรีในงานตาต้องเนปีวายบ่ที่ตัวเลยจำแต่งคงมีวายเลยแต่แม่ป่วยที่ป่วยรู้เลยกูอยู่ซ้ายตัวที่นี่ชีเอชุดเดียวเพียกูเพียแม่กูที่ป่วยอุลามเลยสุดเลยชีเอชุดเดียวลาพี่ตาวาเช่ครับแล้วอะไรมาอะไรดีล่ะกูลาพี่อาจารย์สกุลเชื่อต้องได้ยาวไปลาพี่อาจารย์มาก่อนเลยทำไมล่ะเฮ้แล้วอาจจะอ๋อนาวเจ็บบ่ซ่าเลยบ่แต่แค่ยิ่งใหญ่ท่าอ่ะเนาะแต่แค่ยิ่งใหญ่ท่าอ่ะงานนี่ช่างนี่ชีพีสรอกอ๋อท่ากูเลยไม่ติดหูพี่รอกอะไรมีปงแซ่เลยโอ้โหอะไรไม่รู้เลยโอ้พอตัวอีหลุดท่าเลยพี่รอกอะไรมีหูอะไรไม่รู้เลยอ่ะหูท่าซ่าอะไรปงแซ่กูเลยไม่หูหูพี่รอกช่วยเราเปลี่ยนชีวิตเลยอะไรอยากจะเอาหูซวยดีซวยสรอกแต่กูรีคิดที่คิดมาไม่ใช่มาไม่ใช่หรอกนะบ่เนาะအဲ့လိုမျိုးရတာလည်းကန့်ကွက်တယ်ရှေ့ကန့်ကွက်တယ်ဆိုတာစိတ်လည်းမကောင်းဘူးဟိုဟာတာအနေနဲ့ကြည့်မယ်ဆိုရင်ဟာတာအနေနဲ့လုပ်ပါအဲ့လို activity တွေကိုမထိကိုက်ပါနဲ့ဟာတာဆိုတာလည်းဟိုကိုရီးယားဒီချိန်မှာပေါ့နော်နာမည်ယူနေရတဲ့အချိန်ဟိုကိုရီးပွပွလင်းလင်းဟိုဘယ်လိုပြောမလဲယူတေတေပေါ့လုပ်ရတဲ့အချိန်တစ်ချိန်မှာဒီလိုမျိုးဟာတာအနေနဲ့လောင်ပြောင်ဟိုဘယ်တော့မနှောပြအောင်လုပ်ရတာရတော့မလွယ်ဘူးပေါ့နော်ပြီးတော့ဒီလိုမျိုးရိုက်တယ်ဆိုတာလည်းလေးစားပါတယ်တကယ်ဦးစောတို့ကိုကင်ကြီးတို့အကုန်လုံးကိုယ့်ထက်ဝိုင်းရင်ကဘာရင်ဆရာကြီးတွေအကုန်လေးစားပါတယ်ကုန်လဲကုန်ယူပါဒါပေမဲ့သို့တော်ညာလဲတမီးတို့ activity တွေကိုနည်းနည်းလေးဟိုဟိုထိဘူးပေါ့နော်မထိခိုက်ပါစေနဲ့ပေါ့တမီးတို့က respect လုပ်ပေးတာပေါ့ဘာဒါဟုတ်လဲစိတ်ဆိုးလို့ပြောတာမဟုတ်ဘူးစိတ်လေးမကောင်းဖြစ်တာတမီးတို့ဘက်ကစိတ်လေးမကောင်းတဲ့အတွက်တမီးတို့ကပြောပြတာပါပေါ့နော်အဲ့လိုနောက်နောက်ဆိုရင်တော့တတိထားကိုယ့်နာမည်လဲပါတော့လေတမီးကအကုန်လုံးလာမေးကြတယ်တချို့ဆိုတရားဆွဲပါလဲတော့တရားတော့အဲ့လိုတော့မလုပ်ပါဘူးကိုလုတ်เสียလဲမလို့ဘူးပေါ့နော်လုတ်ဖို့လဲမလို့ဒါပေမဲ့လဲတမီးတို့ကတမီးတို့နည်းနည်းလေးငဲ့ညာပေးပါကိုတွေဒီလိုရိုက်လိုက်လို့သူတို့ထိကြိုက်သွားမလားအဲ့လိုမျိုးလေးပေါ့နော်အဲ့ဒါလေးပဲစိုးရင်တာပါရှင်ဟုတ်ဟုတ်တယ်ဒီလိုစကားလေးမှာဒီလိုပုံစံလေးတွေအပေါ်နေရာမြင်တဲ့အတွက်စိတ်ထဲမှာမလို့လေစိတ်မကောင်းဘူးပေါ့နော်စိတ်မကောင်းဆိုတာဟာတာအနေနဲ့တော့ဟာတာကြီးရတာပေါ့ဒါပေမဲ့လည်းတစ်ဖက်မှာကျတော့ဟိုယောက်ျားကိုဆွဲဒီယောက်ျားကိုဆွဲဟူးလူဆွဲဒီလူဆွဲပြီးမထုံမတန်းနေဝင်ဆိုတော့ဒီခက်ကမထုံမတန်းမရှိဘူးလလန်းဆိုတော့ကိုကလည်းလလန်းဖြစ်နေတဲ့အတွက်ကိုလည်းအဲ့လိုမဝင်ဘူးကိုကကိုရိုးရိုးနေတနေနေတယ်အဲမြန်မာဝစ်စုံမဝေးရင်တော့အကယ်ဒမီပြေးပွဲဆိုတော့မှမြန်မာဝစ်စုံဝစ်တယ်ပေါ့နော်ဒီတိုင်းရိုးပွဲဆိုတော့ကိုကကိုလုံးလုံးချုံချုံလေးဝစ်တဲ့အချိန်မှာအပြောခံမဆိုခဲ့ဘယ်ယောက်ျားမှလည်းကျမတို့ရှူတင်လိုက်လို့ရှိရင်စနောက်နေကြမရှိကိုမင်းသမီးတို့ကကိုဘီယူဆိုင်နေရတယ်ဘယ်တငယ်မှစောက်ခွင့်အချိန်မရှိဘူးပေါ့နော်အဲ့လိုမျိုးလေးလှုပ်ထားတော့စိတ်မကောင်းဘူးပေါ့ဘာလို့ဆိုတော့ဟိုတချို့နယ်ဘက်တွေရောက်လို့ရှိရင်တော့ဟိုကိုလှောင်ပြောင်မှလေအဲ့လိုမျိုးအားကြောင့်မလို့အဲ့လိုမျိုးတော့ဖြစ်စေချင်ဘူးပေါ့နော်စိတ်မကောင်းဖြစ်တာလေးတခုပါဟုတ်နယ်ဘက်တွေသွားရင်တော့ကြောက်ကြတယ်ကြောက်တယ်ဆိုတော့ကိုရီးယားအဲ့လိုပေါ့ရှေ့ရှေ့မှာအဲ့လိုမျိုးတွေရှိတဲ့အခါကျတော့ဟိုဟာတခုကားပေါ်တော့ဆိုမင်းထိုင်သူ့ဘင်းနာငါထိုင်အဲ့လိုမျိုးတွေရှိတဲ့အခါကျတော့အစိမ့်မကောင်းဘူးပေါ့ဘာလို့ဆိုတော့အော်မားတို့ခွဲခြားစစ်တာနေဘက်တွေမှာပေါ့ရန်ကုန်မားတော့ပွင့်လင်းလာတဲ့အချိန်ဖြစ်တယ်အဲ့ဒါကိုမှဒီလိုကားတွေယုံတင်မယ်ဒီလိုကားတွေပဲရိုက်နေတယ်ဆိုရင်ကိုရီးယားကိုထိခိုက်ရာရောက်တယ်နှံ့ရာရောက်တယ်ပေါ့သူတို့လည်းကိုရီးယားအမြဲ respect ရှိတယ်ဟိုမလုတ်စေချင်ဘူးပေါ့နော်နေဘက်တွေမှာတော့အခုဒီကိုရီးယားအမြင်မကျေသေးဘူးရန်ကုန်မားတော့ဒါ activity တွေကိုတွားရင်စရတော့မှလည်းမသိတော့ဘူးလမ်းကားတွေပေါ်မှာမစတော့သူကပေါ့နော်အဆင်ပြေစွာအဲနေနိုင်စားဟိုနေစား
ลาดูบ่เนาะอะไรโหลชื่อลาเลยบ่อแม้เนเบลเล่มาอะไรโหลชื่อดีอ่ะตัวกูเนี่ยทิ้งๆเต็งๆเนี่ยอ่ะบ่มาเอดิโลปวยส่วนเลยกูจิไล่ได้บดุมาไม่ท่อมะแน่ไม่ชื่อตู้วิส่งนี้เนี่ยตู้กูอ่ะลีเนี่ยกูตะละปะปะยินจิๆเล่ลาจ้ะแหละไอ้อะหมอกูก็กงอยู่ล่ะเลยเนาะอะไรโหลမျိုးเลยป่ะใช่ห่อအဲ့လိုမျိုးလေးဆိုရင်ကိုခန့်ကကို့ကိုဘယ်လိုပြောမလဲအဲတကယ်မိန်ကလေးမှားတဲ့ပုံစံဆိုဒါက main ကလေးအစ်စ်တင်လို့ကို့ကိုကြိုက်တာအဲ့လိုမျိုးဆိုတော့ဒါလက်ခံတယ်အဲ့လိုမျိုး၆ brand ပဓာကြီးဆိုသူလည်းကို့ကိုကြိုက်မှာမဟုတ်ဘူးလေအဲ့လိုမျိုးရှစ်တာဆိုလည်းနောက်ပိုင်းမှသူကတိွားပြီးတော့ကို့ဆရာတွေမှာမိစင်မှာလာတိပြီးတော့မှကို့ကတော့ဒါပန်လားဆိုမှတော်သူရှောင်ဖယ်ွားတာဆိုတာကဒါဖြစ်လိဖြစ်တာရှိတဲ့ပုံစံအဲ့လိုမျိုးလေးရိုက်တာကိုလက်ခံတယ်ကိုမင်းကမမေမပါတယ်ဒီမှာဒီမှာလေးဟေးသူကမိမစင်မှာမဟုတ်လားဟောသူကတို့ဘယ်လေတို့လဲဆက်မဟုတ်လားမလဲကကိုရဲ့မိမအစ်စ်တွေလည်းနောက်ပဲအဲ့လိုမျိုးကြီးစလာတဲ့အခါ၆မနော်မန္တန် activity သိရမလားဘာဟိုလူကယုံဒီလူကယုံဟိုလူဆွတ်ဒီလူဆွတ်ရတာမဖြစ်တဲ့အရာပေါ့နော်အဲ့လိုမျိုးလေးတော့ကိုကလက်မခံကိုခန့်နဲ့ရိုက်တာဆိုတော့ကိုဘွားမှာအမှတ်တရအမှတ်တိုင်တစ်ခုပေါ့ကိုခန့်ကလည်းဒီညနေလေးစားတယ်ဂုံယူတယ်အမြဲယူတည်ကြတော့နေပါရဲ့ရှင့်ဟုတ်ရှင်းလာမှာတော့ပြောထားရှိရပေါ့နော်ဘာအဲ့လိုမျိုးလေးပေါ့ဒီဇက်အေးလေးပေါ့ activity ဘဝကဘလို့ဖြတ်တန်းခဲ့ရတဲ့ပုံစံလေးတွေအဲ့လိုမျိုးလေးဟိုကောင်းလေးထားလိုက်တယ်ကောင်းလေးထားလိုက်တာကိုအဲတဘာဝချင်းတဘာဝမတူလို့တဲ့တို့နှစ်ယောက်ပေါင်းစီဖြစ်တဲ့ပုံစံလေးအဲ့လိုလေးပဲရိုက်အဲ့လိုရိုက်ဖြစ်မှာပါရှင်ဟုတ်အဲ့ဒါလေးရဲ့ကျတော့ဟုတ်ဟိုအဲ့ဒါကျတော့လူတိုင်းတော့မဟုတ်ဘောနော်ကိုဖြစ်စင်ကတော့ကိုကအာမိသားစုမှာလဲကိုကအချင်းမခံရဘူးလို့ထင်တာပေါ့ကိုသူတို့ကတော့ချင်းချင်းလိမ့်မယ်မိသားစုကကိုကတော့ကိုအတွက်ကိုဘလောက်ပေးဆက်ပေးဆက်ကိုမှမချစ်ဘူးအဲထင်တယ်ပေါ့ကိုစိတ်ထဲမှာအားငယ်မိတယ်အဲဒီခါကျရင် Facebook ကလည်းဒါကိုရဲ့စိတ်ထွက်ပေါက်လေးတစ်ခုနဲ့ကိုတင်လိုက်တယ်ပြီးထောင်ကားမှာလဲကိုထားလိုက်တယ်ဒီစားတွေကဟောဘယ်လိုပြောမလဲကိုကိုချူဝါးတာနှံဝါးတော့မရှိပေမဲ့တပါတဘောရာချင်းမတိုက်ဆိုင်လို့ပေါ့နော်တယောက်နဲ့တယောက်လမ်းခွဲခဲ့ရတယ်ချင်းလဲနဲ့လမ်းခွဲခဲ့ရတယ်သူကလည်းကိုယ်ကိုအများကြီး support ပေးခဲ့တယ် Facebook ဆိုလည်းအဲ့လိုပေါ့ကိုခံစားချက်တွေတင်မယ်ဆိုရင်ရံဖြစ်စင်မဲ့ height ကိုမတင်နဲ့ပြီးလို့ရှိရင်လည်းသူကလည်း DOB ဖြစ်တဲ့အတွက်ကိုယ်နဲ့ makeup ဆိုတော့သွားလိုက်ရအမြဲတမ်းပေါ့နော်သွားလာဒါပေမဲ့အခုချိန်မှာတတိယလာလို့မေးတတိယရတယ်ပြန်လိုချင်လားမေးတော့မလိုချင်တော့ဘူးပေါ့နော်ဘာလို့ဆိုတော့ပူလောင်ရဲဆိုတာကိုချစ်တဲ့အတွက်သူဘာလုပ်နေလဲသူဘာစားပြီးပြီလဲအဲ့လိုမျိုးလေးတွေးနေရတယ်အဲကိုအခုဆိုရင်ကိုအလုပ်ကိုအေးဆေးသွားလို့ရတယ်ဘေးနားမှာတော့မရှိတော့ဘူးပေါ့နော်တယောက်တည်းဖြစ်သွားတဲ့စာရင်နှစ်ယောက်ဖြစ်နေမဲ့ပူနေမဲ့စာရင်တယောက်တည်းဖြစ်နေတာတော့ပိုကောင်းနေပေါ့နော်အဲ့လိုလေးတွေးလို့ရေးလိုက်တာပါရှင်ဟုတ်အပေါ့အမေဟိုအဲ့လိုလည်းမဟုတ်ဘူးအမေလမ်းအတဝင်တူတာပေါ့လမ်းတဝင်တူတာ तू ကနည်းနည်းနေရတာကြက်လာတယ်ပေါ့နော်ကိုကကြတော့ရုပ်ရှင်ကားကြီးဇလန်တိုးကြီးသွားရတယ်ဆန်ခါရဲ20သွားရတဲ့ချိန်မှာသူ့ကိုကတကွန်းကွန်းနေလောက်တယ်တဘူဘူတကွန်းကွန်းလောက်တဲ့ချိန်မှာ तू ကလည်းသူ့ကိုအကောက်ပေးထားတယ်တယောက်သုံးနေရချတယ်ကိုကမလုပ်နေလဲကိုဖုန်းမကင်လဲမကြိုက်တာအဲ့လိုမျိုးလေးတွေနဲ့အဲအေးချမ်းနေလိုက်တော့ဆိုပြီးတော့ရှေ့မှာလည်းအများကြီးဖြစ်တာပေါ့နော်တနည်းကြော်ကာလမှာအများကြီးဖြစ်တဲ့ချိန်မှာဒီလိုမျိုးဟိုမဖြစ်တိုင်တာနဲ့အဲ့လိုဆလန်းခွဲဖြစ်သွားတာပါရှင့်အဲ့လိုမျိုးပေါ့တစ်ခါချက်ပြစဉ်းစားလေကိုအဲ့လိုဖြစ်တာပေါ့ဒါပေမဲ့လည်းဒါကတော့ငါစိတ်ပဲငါအိမ်မှာမိသားစုတော်မှာပဲမဟုတ်ချင်မှကြိုက်တာအတ္တပေါ့အဲ့အတ္တလေးလေသူများတွေပေါ့နော်မရှိပါနဲ့လို့ကိုအမကောင်းပေါ့နော်ကိုအတ္တကိုစဉ်းစားမိလိုက်ငါဆိုတဲ့ငါဆိုကြီးဖြစ်နေတာပေါ့အဲ့လိုမျိုးလေးမရှိစေချင်ဘူးပေါ့ဒါပေမဲ့ကိုကလည်းကိုပဲချစ်ကိုပဲမြင်လို့ကိုကလည်းကိုပဲချစ်တယ်သူ့ပဲပုံအပ်တယ်အဲ့အဲ့လိုမျိုးဆိုတော့ကိုလိုဖြစ်စေချင်တာမှန်တော့ဒါပေမဲ့လူစိတ်လေးစိတ်ချင်းမှမတူတာဆိုတော့ဟုတ်တားလို့ဆက်တဲ့နေရာနေပြီးတော့ပြန်ပြီးတော့ပေါင်းစည်းသွားနိုင်တယ်လို့ရောမပေါင်းနိုင်ဘူးမဖြစ်နိုင်ဘူးရှင်ဘာလို့ဆိုတော့ကိုတွေကမဖြစ်နိုင်ဘူးလို့တွေးထားရတယ်ဟုတ်တိတိလည်းမရှာဘူးတယောက်တည်းနေလိုက်အောင်မယ်ရမ်းလွတ်လပ်တယ်အခုဆိုရင်ဖီးတယ်ဖီးဘုံမှာဖီးတယ်တယောက်တည်းသွားတယ်တယောက်တည်းလာတယ်ဘသူ့ဘုံမှာလဲစောက်ပြီးပြီလား good night ပြောစရာလည်းမလိုဘူးဒါပေမဲ့လည်းပြောဆိုအကြည့်မကြည့်အောင်ကျန်တာဘောရှိတဲ့ခါကျတော့တချင်းလေးတည်းပဲနေတာပေါ့ဟုတ်စကားကြီးရိုက်မယ်ဆိုရင်တော့ဒါပထမအဦးဆုံးပေါ့နော်ဗီဒီယိုလေးတွေကတော့၃လေးကရိုက်ဖူးတယ်ကိုခန့်ရဲ့ကိုဖြိုးဝေဆိုးရဲ့အဲ့ပြီးတော့မန်တတီဝန်နိုင်မိကပ်ပြင်တဲ့ခန့်လေးပေါ့ဟုတ်အဲ့ဒါလေးဟုတ်အရန်ပြော်တာပေါ့ရှင်အဲ့လိုမျိုးမဟုတ်မကက်သိတယ်မလားကိုတွေကိုနှိတ်ချတယ်ရှောက်ပြောင်းတယ်နောက်တယ်ဆိုရင်တော့မရိုက်ဘူးပေါ့နော်ကိုတွေအဲ့လိုမျိုးလှပလေးနဲ့အဲ့ကိုတွေကအဲ့လိုတကယ်တဘာဝအပြစ်မှာလက်ရှိပုံစံလေးရိုက်မယ်ဆိုရင်တော့ရိုက်ဖြစ်မှာပါရှင်ဟုတ်အာရမ်းမိုက်တယ်ပေါ့နော်ပြောမယ်ဆိုမလင်းတော့ကိုရီးယားအားကြရတယ်မလင်းတို့အမေသူတို့အာမိုင်ဆန်းတို့အမေဆန်းတို့ဆိုတာကကိုအားကြလေးစားရတဲ့လူတွေပါဘသူပဲကြဲကြဲကိုကအားကြလေးစားပေးတာပါကို့အမေဆိုလဲဒါအမေသူဆိုလဲကို့ဆရာအရင်ပေါ့နော်ပြောမယ်ဆိုရင်အဲခုနှစ်ကားတော့ရှိနေပြီလေဘယ်လိုပဲပြောပြောဒါသူဆန်းပေါ့သူကန်ပေါ့နော်အဲ့လိုမျိုးလေးကြာရနေရုံတေးဆောင်နိုင်နေပြီးတော့မိတ်ကက်စတုံးမှလည်းအရန်တော်တဲ့ကိုရဲ့ဆရာပေါ့နော်ဟုတ်မရှိပါဘူးဦးညီကိုညီတို့ဟိုကိုညီကဲကိညီတို့ပြောလိုက်တယ်ပေါ့နော်ကိုကြီးကိညီတို့အမေပြေအောင်လို့အလိုလေးသွားဆက်လိုက်ရပါကိုဘက်ကနေတော့ဘသူ့ကိုမှထိထိုက်သူများထိခိုက်အောင်ကိုဘက်ကတော့မလုပ်ဘူးပေါ့ဒါပေမဲ့ကို့ကိုထိခိုက်အောင်လည်းမလုပ်စီချင်ဘူးဒါလေးကတော့မိတ်ကက်မှရှိလားဆိုတော့နည်းနည်းလေးစုံစမ်းစီချင်တယ်ပြီးတော့ဦးစောတို့လည်းကိုကလေးစားပါတယ် respect လည်းပေးတယ်ဒါပေမဲ့အလိုလေးပေါ့နည်းနည်းလေးကားထဲမှာဒါကတော့လွန်ခဲ့တော့9နှစ်6နှစ်ကရိုက်ထားတာဖြစ်ချင်းလည်းဖြစ်လိမ့်မယ်ပေါ့နော်အဲ့လိုမျိုးဆိုတော့ဟုတ်ဟို
นเนเรจี้อ่างมาบ่ถลายเนาะเลยครับอะไรอยู่ตะเนี่ยอะไรหมาดาบ่เนาะอีน่ะอะคูอีน่ะดีมาเราเม้นี่จ้าแล้วฮะแล้วยุชินกายย้ายเนี่ยไต่ๆเนาะบ่เปียวบ่เฮ้ยบะมาเล่บดุเล่บ่อะไรอยู่อ้าวอ่ะดิกูแล้วไม่หุบแพ้เนี่ยพี่รอเนาะอะไรอยู่แล้วฮะเนี่ยพี่รอมากูเก่งญีขึ้นเลยอ่ะแล้วอะปีเนี่ยหลูเดียวกูจิชุเนี่ยหลูเดียวทําไมตะลุเจซุရှင်บ่เนาะแล้วให้ทําไมရှင်เนี่ยแล้วเอาเมคแกอะปีเนี่ยมีนมีเนี่ยตีอุสาวเนี่ยอารมณ์จะมาชั่นจะบาซีแล้วก็เลยอะปีบ่าวရှင်ครับ